အမျိုးသားတွေပြည်ပကိုတရားဝင်ထွက်ခွာပြီးအလုံးလုံးကင်ခွင်ကိုမေလာတရားနေ့ကစတင်ရက်ဆိုင်လိုက်တယ်လို့စစ်ကောင်စီရဲ့အလုံးသမားဝန်ကြီးဌာနအမြဲတမ်းတွန်းကဒီကနေ့မွန်လွဲပိုင်းမှာမြန်မာနိုင်ငံကိုအတည်ပြုပါရယ်ဒီကန်တပ်ပိတ်ပင်မှုဟာမေလာတရားနေ့ကနေနောက်ပိုင်းအလုံးခေါ်တာတင်တဲ့သူတွေကိုရည်ညွှန်းတာဖြစ်ပြီးမေလာတရားနေ့မတိုင်ခင်ခွင့်ပြုချက်ကျပြီးသားသူတွေကိုတော့အကျုံးမဝင်ဘူးလို့သိရပါရယ်ဒီအမျိုးသားတွေပြည်ပကိုရွှေပြောင်းလုပ်တာနဲ့ဆေလွတ်မှုအစီအစဉ်ကိုယာယီဆိုင်ငံ့သွားမှာဖြစ်ပါတယ်ပန်းပါတယ်ခင်ဗျဘယ်နိုင်ငံမဆိုပါပဲဒီတရက်နေ့ကစပြီးတော့ကျွန်တော်တို့ဓမန်းတင်တဲ့သူကိုပဲဆိုလိုပါတယ်နှကိုကိုနာပြောတဲ့ခွင့်ပြုချက်ကြပြီးသားလူများအကျုံးမဝင်ပါဘူး2021ဆရာနာသိမှုနောက်ဆက်တွဲအထွေထွေကြက်တီးမှုတွေနဲ့အခုနှစ်ဖေဖော်ဝါရီလမှာအသက်သွင်းလိုက်တဲ့စစ်မှုမထမ်းမနေရဥပဒေကြောင့်လူငယ်တွေအလုံးအရင်းနဲ့ပြည်ပထွက်အလုံးလုံးဖို့ပြင်ဆင်နေခြင်းစစ်ကောင်စီကအမျိုးသားတွေကိုဂုလိုကန့်တတ်လိုက်တာပါဒီကန်တချက်ဟာဘယ်ကာလအထိအကျုံးဝင်မလဲဆိုတာကိုတော့စစ်ကောင်စီဘက်ကတိတိပပပြောဆိုတာမရှိသေးပါဘူးစစ်မှုထမ်းဥပဒေကြောင့်အခုလိုပိတ်ပင်လိုက်တာလားလို့လူ့သမားဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းကိုဥညွန့်ဝင်းကိုမေးကြည့်တော့အခြေအနေပေါ်မှာပဲမူတည်ပါတယ်လို့ကျွန်တော်ပြောပြပါမယ်။အော်ဟုတ်ကဲ့ဟုတ်ကဲ့။လိုအပ်ချက်ရပါပဲ။အခုလိုပိတ်ပင်မှုဟာပြည်ပထွက်အလုံးလုံးကြမဲ့အမျိုးသားအားလုံးနဲ့အကျုံးဝင်တယ်လို့အလုတ်ကင်ရှာဖွေရေးအေဂျင်စီတွေကပြောပါတယ်။ဒါဟာ PJ လို့ခေါ်တဲ့အလုပ်လုပ်ကင်ခွင့် passport ကင်ထားသူအားလုံးတရားဝင်လမ်းကြောင်းကနေပြပထွက်ခွင့်မရှိတော့တဲ့သဘောလည်းဖြစ်ပါတယ်။ PJ passport ကပြပထွက်မဲ့အလုပ်သမားတွေအတွက်ထုတ်ပေးတာဖြစ်လို့ပြပထွက်ချင်အလုပ်ကိစ္စနဲ့ပဲထွက်အောင်စစ်ကောင်စီကတင်းကြပ်ထားပါတယ်။စစ်မှုထမ်းဥပဒေကိုရှောင်ရှားဖို့ဟာပြပထွက်ခွာတာနဲ့တော်လန်ရေးတပ်ဖွဲ့တွေရဲ့ဝင်တဲ့နီလန်းတစ်ခုပဲရှိတာကြောင့်အခုတော့ရွေးချယ်စရာနီလန်းတစ်ခုပဲရှိတော့တယ်လို့ပြပထွက်ဖို့စီစဉ်နေတဲ့ARE တိုင်းကလူငယ်တူကပြောပါတယ်တကယ်ဖြစ်လာပြီဆိုရင်တော့တရားမှုကတော်တော်လေးတော့ကြီးစွာပြီးထင်တယ်ပေါ့ပြည်ရဲ့ပြည်ရဲ့ဘက်မှကျတော့ဝယ်လို့ရရှိရပစ္စည်းရမရှိဘူးအဲ့လိုဆိုတော့ကျွန်တော်တို့ကတော့ဘလို့တွေ့လဲဆိုတော့ပြတ်ထမယ်ပြဆန်ရှာမယ်ပစ္စည်းထောက်ပံ့မယ်ပေါ့အဲ့လိုတွေ့ထားတယ်အခုကရေးချက်တွေကတလန်းမယ်ရှိရမယ်ပုံစံမျိုးဖြစ်သွားတာပေါ့ကိုရအမျိုးသားညညရေးအစိုးရ NUG ရဲ့အလုပ်သမားဒုဝင်ကြီးကတော့ဒီကန့်သက်ချက်ဟာစစ်ကောင်စီဘက်ကရှုံးနိမ့်နေတဲ့ပြရုပ်ဖြစ်ပြီးအနာရှင်စစ်ဗိုလ်ချုပ်ကြီးတွေကိုကာကွယ်ဖို့လူငယ်တွေကိုတေရင်းပို့တဲ့နီလန်းနဲ့ဂူလိုထိန်းချုပ်လိုက်တာဖြစ်တယ်လို့ဆိုပါတယ်။သူတို့လက်ထက်လွတ်မသွားအောင်ပေါ့နော်။ရှင်းရှင်းပြောရရင်တော့အဲ့လိုမျိုးလိုက်ပြီးတော့ပိတ်နေတယ်လို့မြင်တာပေါ့နော်။အဲသူရဲ့ဆုံးရှုံးမှုကိုကာမိအောင်လို့ဒီလိုမျိုးအတဲအတမစူဆောင်းနေ။စူဆောင်းတဲ့အခါမှာသူကတမူးဝင်ရောက်အတွက်ကိုဝေရှာခွင့်မပေးတော့ဘူးပေါ့နော်။မပေးတော့ဘူး။သူတို့အတွက်ကိုပဲအသေးခံခိုင်းနေဆိုတဲ့နီလန်းကိုသူတို့ရွေးလာတယ်လို့ကျွန်တော်တို့မြင်ပါတယ်။စစ်ကောင်းသောမင်းအောင်လှိုင်ကလည်းစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့တို့အရာစုဆောင်ရရှိတဲ့တပ်ဖွဲ့ဝင်အစ်တွေကိုတုံးပြီးဆုံးရှုံးထားတဲ့နယ်မြေတွေပြန်လည်ရရှိရေးတဆင့်ချင်းဆောင်ရွက်သွားမယ်လို့မတ်လ29ရက်နေ့ကနေပြည်တော်စစ်ရေးပြအခမ်းအနားမှာပြောထားပါဗျ။စစ်တပ်ထိန်းချုပ်ထားတဲ့နယ်မြေတွေမှာစစ်မှုထမ်းမနေရဥပဒေအရလူငယ်တွေကိုကြမ်းမတိုင်ခင်ကတည်းကစစ်တပ်နဲ့စတင်ပို့ချနေတာဖြစ်ပြီးအခုဆိုရင်တော့စစ်တပ်နဲ့အပတ်စဉ်နှစ်ကိုဆက်လက်ခေါ်ယူနေပါတယ်ခင်ဗျာ။နောက်ကိုကြားနေထိုင်ချလို့ပြီ။ကျွန်တော်ပြောသွားမလား။ကျွန်တော်ကဒီမှာပဲလုံးမလား။